လျင်နှစ်ဆယောမှာလူတွေချစ်တာဂျူနာရတာအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကအရင်တော့ဆိုရင်ပတ်စံနေစူပြီးတော့ CEO မှာအတန်သွားတွင်းနေကြဆိုတော့ချင်းရတာကျွန်တော်တော့အခက်ခဲလုံးဝမရှိပါဘူးဒါပေမဲ့လည်းအောင်မြင်ကြောကြားနေတဲ့ချင်းတစ်ပုဒ်ကိုဖတ်သားပြန်ပြောင်းရေးရမယ်ဆိုတော့ကျွန်တော်တို့တာဝန်ရမ်းကြည့်ပါတယ်ချင်းကို3-4ပုဒ်လောက်ရေးပြီးတော့ဆရာကိုပြကြည့်တယ်ဒါပေမဲ့ဆရာကြိုက်မတွေ့ခဲ့ပါဘူးမျိုးကိုဆရာညီကောင်မောင်တို့မှအကြောင်းလေးရေးသိချင်တယ်အကိုက10နဲ့အောင်ပေးခဲ့တာသူရေးသူမျိုးလေးကနေထွက်လာခဲ့တယ်ဗျနော်ညီကောင်မောင်တို့မှလည်းသူ့မှာနေခွင့်ဆိုတဲ့အချိန်နဲ့တိတ်မရှိခဲ့ပါဘူးသူဖွဲ့ရပြီးတော့လဲသူလုပ်ငန်းခွင်တွေမှာထိတ်တဲ့ကြာပြီးတော့အားရှုံမဲ့ကြံတိုင်းကိုမျိုးကြီးနဲ့ကိုလေးပြူဆိုတာတဲ့အင်ကိုပြန်ခဲ့တော့တချင်းလေးနားထောင်ပြီးတော့အားတင်းပြီးတော့သူကြိုးစားခဲ့တယ်ပေါ့ယူကိုမောင်တော်ရဲ့ထဲမှာလဲအကိုကအငယ်ဆုံးဖြစ်တာကြောင့်မလို့အကြီးတွေကလဲအငယ်တို့ချစ်တယ်လို့အကြီးတွေကလဲအငယ်တွေကအကုနေရတာပေါ့နော်အဲ့ဒါကြောင့်လို့ငါ့ညီတွေးပြီးတော့ရေးကွာလို့ပြောတဲ့အချိန်မှာကျွန်တော်တချင်းလေးရေးပြီးတော့ဆိုပြခဲ့တယ်နော်အဲပထမဆုံးဆိုတဲ့အချိန်မှာပဲဆရာဟတ်ထီပြီးတော့ကျွန်တော်ကိုအန်ကြီးရန်ကျေးဇူးတင်တာပဲဆိုကျွန်တော်ပွင့်ဖက်ပြီးတော့ဂုဏ်ပြုခဲ့ရအောင်နော်ဖွင့်ကြီးလေးတွေနေမိသားစုပြန်ဆုံးခြင်းတည်းကိုရေးထားတာလားဟုတ်ဆံပါပြန်လာမင်းနေရခုမျိုးရှင်လေးအဲ့တိုင်းမိန်းထဲမှာတခြင်းကိုစွင်းမှန်အောင်ဆိုရင်မှန်အောင်ဆိုအဲ့ဒါဆိုလို့ရှိရင်သူကအမတ်တခြင်းကအရန်နားထောင်လို့ကောင်းသွားငါသင်ဝမ်းနေရကပြန်လာမင်းတင်ကိုကိုဝေကာလာတွေကမပြန်ရတဲ့ဆရာအတွက်ကျွန်တော်ကဆရာရဲ့ခန္ဓာချက်ကိုအငှားထားပြီးရေးသားထားတဲ့အင်ဝလေးတစ်ချင်းနဲ့ကိုတိုင်ခန်းစားတီကုံထားအောင်မြင်ကြော်ကြားတီးတစ်ချင်းများခေါင်းစဉ်အောက်မှာဝင်ရောက်ရှင်ပြန်မှာဖြစ်တဲ့အတွက်ကျွန်တော်ချစ်ခင်ဝိုင်းရင်အားပေးကြပါဦးခင်ဗျာရှင်လို့ဒီနေရမှာလေညီကိုရေပြန်ဆုံးရင်လေပျော်စရာကောင်းမင်းငါတို့အိမ်လေအခုကြတော့တိတ်ဆိတ်ခါရဲ့ညိတဲ့ဆဲလေမိဘနဲ့ဝေးရမပြောဘူးတို့တွေရှင်မပူပင်စရာတွေချောင်းလာပြန်ရင်လေနေမျိုးလေးကိုလွတ်တယ်သူတည်းရဲ့ယူမိုက်ချာတွေပြန်တွေးရင်လေနောင်တနဲ့ပြေဟာနာချင်မှုတွေရင်လို့ပျော်ရှင်မှုတွေတို့အိမ်လေးချင်းမှာအမြင်ရတာအခုဆိုနေပေါင်းများမေဟာငိုနေစေလေချင်းကြီးလေးမေတွာဟိုစင်ပြေမေဆိုBye.
ပြုံးဝင်ပြူပါကျွန်တော်ជីပုံလေးကိုမပေးရတော့လို့တော့ထင်ရတာပေါ့နော်ជីပုံလေးကလောကလူသားအလုံးရဲ့အရေးကြီးဆုံးပုံကိုတူပါជីထက်ပုံလေးကတော့အဲ့ဒါတော့ကျွန်တော်အမိပဲဖြစ်ပါတယ်ဘာလို့ဆိုတော့ကျွန်တော်ចောင်းသားဘုရားလည်းကျွန်တော်ပကြီးဆွဲတော့ရမ်းဝါသားပါပါတယ်ကျွန်တော်ဆောက်ထဲမှာစာသွားမရှိပါဘူးပကြီးပုံနေမရှိပါတယ်ကျွန်တော်မင်းအရောကျွန်တော်လက်ကိုဆွဲပြီးတော့သူကိုယ်နဲ့ကျွန်တော်ပကြီးចောင်းကိုလိုက်ဖို့ခဲ့တယ်အဲ့လိုအမေကတော့မှကျွန်တော်အမေကကျွန်တော်ပြောတယ်ဒါကလည်းမေးပုံလေးဆွဲပါလားကျွန်တော်ဂရိတွေအချင်းချင်းပေးခဲ့ဒါပေမဲ့ကျွန်တော်မဆွဲပေးခဲ့ဘူးအမေကိုတခါမှဒါပေမဲ့ကျွန်တော်အမေကိုမဆွဲပေးခြင်းလို့မဟုတ်ပါဘူးတကယ်လို့အမေကိုကျွန်တော်ချစ်တာအမေအတိဆုံးပါအမေကိုကျွန်တော်ရမ်းချစ်တယ်အမေလည်းကျွန်တော်ချစ်တာတိမဲ့ထင်ပါတယ်ဒါပေမဲ့ကျွန်တော်ပြောပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကြီးပြိုင်မှုကပြုတ်သွားခဲ့ရင်တောင်မှလူတွေအားလုံးအရှိမှာကျွန်တော်မျိုးကျွန်တော်ချစ်တယ်ဆိုရဲအကြောင်းကျွန်တော်ပြောငွင့်ရလို့ကျွန်တော်ရမ်းပြောတယ်ရမ်းပြောပါတယ်အမျိုးကျွန်တော်ရမ်းချစ်ပါတယ ကိုယ်တိုင်တော့ကျွန်တော်မှမျက်ရည်တွေဝဲနေရတယ်နော်ဒါတိတယ်ယောက်ျားချင်းကျတော့ခံစားချက်တွေကိုပိုတိရတာဟုတ်ပါတယ်ကျွန်တော်လည်းနောက်ကနေမျက်ရည်တွေဝဲနေဟာအော်ဒါအမေကိုပြောတင်တဲ့စကားကို stage ပေါ်ကနေဟိုပြောခွင့်ရတဲ့အခိုက်အတန့်ကိုရရှိရဆိုတော့တော်တော်လေးကံကောင်းပါတယ် ticket d 2 night ရဲ့ပျော်ပြမှုကြည့်ပြီးတော့ entertainment တခုကြည့်ရတယ်လို့ပဲဘာလို့လဲဆိုတော့အပျော်လေးရောရည်စရာလေးရောဟာတလေးရောလောစာလေးရောပြိုင်ပွဲနဲ့မတူဘူးဒီလားဖြော်ပြမှုတစ်ခုနဲ့တင်ဆက်နေတယ်လို့ပဲခံစားရတယ်။ခုနသားဆိုသွားတဲ့ချင်းလေးက original လေးတအားကောင်းတယ်နော်။ဒီချင်းလေးက pop ဂဂိုလေးကိုသားအတန်ချို့ချို့လေးနဲ့ပြန်ဆိုနိုင်တယ်။ခံစားချက်ပါတော့ mood တရားအပြည့်ပေါ့။နောက်သားရဲ့အတန်နဲ့မှ style တစ်ခုပါနေတယ်နော်။ကိုကိုကိုတိလာတော့မသိဘူး။အတန်ချိုတယ်ကာလတုံးလှတယ်သူ့အတန်လေးမှာဆိုတဲ့နေရာလေးမှာသူ့စတိုင်လေးထိထည့်သွားတယ်အဲ့ဒါလေးကတားရဲ့ဆွဲဆောင်ချက်တစ်ခုပဲတားတို့အောင်မြင်ခြင်းတွေတိထက်မကရပါစေလို့ကျေးဇူးနဲ့ပါခင်ဗျာတချင်းငါဖို့နားထောင်ရတယ်အခုနောက်ဆုံးညီလေးမှကြတော့မိဘနဲ့ခံစားမှုလေးကိုရပြန်အောင်အဲ့တော့ဒီပြိုင်ပွဲတစ်လျှောက်လုံးမှာပြောစရာဆိုလို့တပုတ်ပဲပါတယ်။ဂျန်တဲ့ဥစ္စာကုံလုံးကယင်ထဲမှာထိပ်ပြီးတော့ခံစားရတဲ့သချင်းလေးတွေကြီးပဲဖြစ်နေတယ်။နော်။အဲဒီတော့ဘယ်လိုပြောရမလဲဘယ်လိုယူရမလဲမသိတော့ဒိုင်နေလဲ။နော်။အဲဒီတော့ပရိသတ်ပုတ်တင်တွေကအရေးကြီးပါတယ်။နော်။ပရိသတ်ပုတ်တင်တွေများများရပြီးတော့ဝင်သားစုကြီးပိုင်ဆိုင်နိုင်ပါစေ။ကျေးဇူးပါဆရာ။ကျမလည်းဒီနေ့နှလုံးသားနဲ့ဆိုတော့ကျမတို့မြည်ကြီးကြင်တယ်ဒါမြည်ကြီးဝဲတယ်ပေါ့နှလုံးသားနဲ့ဆိုရင်ဟတ်ထီတာပေါ့လေနော်အဲ့ဒါပြောကြင်တာပါကိုရမျိုးအောင်မြင်ပါစေနောက်တစ်ခုကကျမကိုရမျိုးအောင်ကျေးဇူးတင်ညာတာတကူပါလဲဆိုတော့ကိုရမျိုးအောင်ခေါ်ပြီးစူရတယ်ဆိုတာလဲကျမတခါမှမစူဘူးဘာလို့လဲစူစရာမရှိအောင်ပြင်ပြင်ခဲ့တာဟုတ်နော်အဲ့ခါကျတော့ဘာပြောကျမလည်းစိတ်ချမ်းသာရတယ်လေအဲ့ကြောင့်ကိုရမျိုးအောင်ကြိုးစားပါအဲ့ဒီစိတ်ကလေးနဲ့ပဲသွားပါအောင်မြင်မှုထိတ်ဆုံးရောက်ပါလိမ့်မယ်ကျေးဇူးတင်ပါတယ်ကိုရမျိုးအောင်တတိထားမိမလားမသိဘူးဖေရအမျိုးသမီးကပြောရင်ရည်နေမှာအကိုမရည်နိုင်ဘူးစိတ်ထဲမှာခံစားတယ်ဒီတချင်းကိုဒီစာသားကိုပြန်ခံစားနေရတာအဲ့ခံစားကြကအခုဒီထွက်မသွားသေးဖြစ်နိုင်ရင် chorus byte လေးကိုတီးလို့မပါရင်တစ်ခေါက်တော့ပြန်ဆိုပြပါလားပြန်လာမယ်နေရဲ့ခုမျိုးရှင်လေးအေး only twin နဲ့မောင်ငါတို့တွင်ပြောရှိရင်ကြည်တယ်လားငယ်စမဝတ်လေးတွေကပြန်ဆုံးမဲ့ချစ်တဲ့ညီကိုရဲ့သူတချင်းစရွေးတဲ့အချိန်မှာကိုပိုင်ရေးဖို့အချိန်မှာဂျေဇူးကြီးမာမြတ်တာတရားဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ရေးခိုင်းတာ
အဲ့ချိန်မှာတော်တော်များများအဖေချောင်းမိချောင်းရေးကြတယ်အဲ့တော့ကျတော့သူ့ကိုငန်းညီလို့အကိုအချင်းတစ်ပုတ်ရေးပေးပါလို့ကျွန်တော်ကအငယ်ဆုံးအဲ့တော့ကျွန်တော်ကဆယ်တန်းအောင်ပြီးတဲ့အချိန်ကလေးမှရေစကြွားနေခွဲခွာလာခဲ့တယ်အဲ့လိုမျိုးအချိန်မှာရန်ကုန်မှာတယောက်တည်းအဲတက်တော့ပြီးတော့ကျတော့ရန်ကုန်ရောက်လာကြရန်ကုန်မှာတယောက်တည်းနေအချိန်မှာလဲဆွမ်းနာလိုမျိုးအဆင်မပြေမှုတွေလက်လျှော့အရှုံးပေးပြီးတော့နည်းပြန်ကျင်တဲ့အချိန်တွေရှိတယ်အဲ့အချိန်တိုင်းအချိန်တိုင်းမှာကျွန်တော်အများတန်းတခြင်းဖွင့်ပြီးတော့နားထောင်တာဟေးညီလေးအိမ်ကိုမင်းလွမ်းနေတာနဲ့တေးပေးပြီးအချင်းလေးအဲ့တခြင်းလေးနဲ့အာယူပြီးတော့ကြတော့ငါကိုယ်ရင်းငါ့ကိုလွမ်းနေမှာငါကိုယ်ရင်းရှိရဲငါမရရှိရဲအဲအငယ်ဆုံးဆိုပေမဲ့အားငယ်စရာမလိုဘူးအဲ့လိုခံစားချက်ရတဲ့တခြင်းလေးအကိုရကျင်တယ်ကိုဘေးဖြစ်လို့နေမပြန်ရလဲကြာပြီအိမ်ကိုလွမ်းနေတဲ့အကြောင်းလေးကိုသူ့ကိုရေခိုင်းလိုက်တာအော်တရားခံသူပေါ့သူပေါ့တက်ရမှာမောင်ကြီးတကယ်တော်ရာကိုတူတိုင်းလည်းချစ်ခင် congratulations ပါတကယ်ခံစားချက်တကယ်တော်ရာတော့ဟုတ်ကဲ့ပါခင်ဗျာမြောက်ကလာသားလေးကိုရံမျိုးအောင်ကိုတိန်းတုံးရောင်ဝင်းသားစုရေပိုင်ဆိုင်စေခြင်းနဲ့နောက်တဆင့်တလန်းစေခြင်းနဲ့ဆိုရင်တော့ပရိသတ်တွေကကိုရံမျိုးအောင်တီးဆိုရှင်ပိုင်ထားတဲ့3မိနစ်စာဗီဒီယိုကိုငွေကြီးကုန်ကြကန်ပုတ်တင်လှုပ်เสียမလို့ပဲနဲ့ TikTok မှာအသေးလေးတွေဇက်ဇက် Facebook မှာက share လေးတွေတက်တက်နဲ့ YouTube မှာက comment လေးတွေအစမပြတ်နဲ့ပုတ်တင်နေအများကြီးရအောင်ဝင်အားပေးရမှာပဲဖြစ်ပါတယ်ခင်ဗျာဝင်အားပေးစားတဲ့ပရိသတ်တွေလည်း Facebook မှာ share ရုံများနဲ့7500အထိကန်ထူးခွင့်ကြီးကိုရရှိနိုင်မှာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ရဲ့ဝန်ထမ်းတွေပြောတူနိုင်အစိုးရဘွဲတော်ကြီးကိုFacebook မှာများများရှင်းပြီးတော့ဝင်းအားပေးလိုက်ရအောင်လားခင်ဗျာ